မြန်မာပြည်တွင်မှာစီးပွားရေးမပြေလည်မှုတွေကြောင့်အိန္ဒိယနိုင်ငံတွေကိုအုံနဲ့ကျင်းနဲ့ပို့ပို့ပြီးထွက်လာကြတယ်ဆိုတာထိုင်းမြန်မာနယ်စပ်မဲဆောက်မြို့ကနေ35ကီလိုမီတာအကွာမှာရှိတဲ့ရွာကလေးတွေကကြာရုပ်တစ်ခုဖြစ်နေပါတယ်။အဲ့ဒီရွာကလေးဟာနာမည်အတိအကျမရှိပေမဲ့မြန်မာအားလုံးကတော့35လို့အလွယ်တကူခေါ်ကြပြီးတချို့ကလည်းအဲ့ဒီနေရာကိုပိုင်ဆိုင်သူအိန္ဒိယသွေးနှောတဲ့ထိုင်းတထေးတယောက်ကိုအစွဲပြုလို့ကလစုဆိုပြီးခေါ်ကြပါတယ်။ဒီလေဖေးဆိုင်ရအာလူလေဖေးဆိုင်ကြာပါဘာဖြစ်လို့အာလူလေဖေးဆိုင်လို့နာမည်ပေးထားလဲအာလူကျောင်းလို့ဆိုတာငါပြီအဲ့ပါဟမ်အမဘာဖြစ်လို့လဲဆိုင်ပါရှင်နာမည်အာလူတော့အာလူဆိုင်ဖြစ်ပါလားဆိုင်ဩဒီကောက်ပွားရလားဆွဲဒီထဲမှာနေတာရခိုင်နေပဲလားရခိုင်များလားဗမာတွေပါရမရခိုင်များရခိုင်လည်းများရခိုင်များတော့ဗောဆိုင်ရှင်ရဗမာလေးမှာဆိုင်ရှင်ကလည်းတော့ဘာလို့ဖြစ်ဖြော်နေဆိုင်ရှင်လည်းပါဒါကိုအလူပေါ့ကိုအလူရောရခိုင်ရပဲလားဟုတ်ပါပါဗျာဗမာပြည်သားဗမာဘောတော့ဗမာပြည်သားအတူပဲဗမာပြည်သားပေစာတိရလဲကျွန်တော်အရာယူတိုင်းသားပါဩလူဖေးဆိုင်ရဘလို့လဲအဆင်ပြေလားဖေးဆိုင်တော့ဆောင်းဒီလိုပဲแล้วตัวใหม่บ่มามุติเหรอเนี่ยมาแล้วตัวนี้ก็เลยโหเทียวก็เอามั้ยตะนี้ก็บลาโพละยาวอ่ะเลยอ่ะตะนี้5ล่ะครับ5อะอายุ1000บ่จนดีละไปยาวอ่ะดูว่าใต้ไม่หิวล่ะครับพอตะคายะลุลุตัวใหม่ลุเป็ดเลยลุเป็ดแล้วก็ตัวมาเสร็จเลยใต้ไปแล้วยาวมากครับဒီနေရာလေးဟာအစကတော့ရွာလည်းမဟုတ်ရက်ကွက်လည်းမဟုတ်ပေမဲ့တစတစပြောင်းရွှေ့အခြေချလာတဲ့မြန်မာပြည်သားတွေတဖြည်းဖြည်းများလာပြီးစုပေါင်းနေထိုင်ရာကနေအခုချိန်မှာတော့လဖက်ရည်ဆိုင်ကလေးတစ်ဆိုင်အပါဝင်အိမ်နောက်စု300လောက်ရှိတဲ့ရွာကလေးတွေဖြစ်နေပါပြီ။ဒီရွာကလေးမှာအခြေချနေတဲ့သူတွေထဲမှာမြမပြည်ဒေသအသီးသီးကလူတွေရှိနေပြီးအဲ့ဒီနေရာအထိကီလိုမီတာ1000နီးပါးလောက်ဖြတ်တန်းလာရတဲ့ရခိုင်ပြည်သားအိမ်အောင်စု50လောက်လည်းနေထိုင်ကြတာကိုတွေ့ရပါတယ်။သူတို့နေထိုင်ရာအခန်းလေးတွေအတွက်ထိုင်းသတိကိုငှားကပေးထားရပြီးတချို့ကတော့မြင်းငှားကပေးလို့အိမ်ဆောက်ပြီးနေထိုင်ကြတာကိုတွေ့ရပါတယ်။ဒီသားစုကနေရောက်အမေတအကူရအမြားကြီးပဲဒါတွေမောင်လေးတွေအမေတွေအဖေတွေပေါ့အူတွေဒီမှာနေတာဟောတဘုံကြီးအဲတဘုံကြီးတွေ့ချက်ရတာလားတဘုံကြီးတနေ့ဟုတ်လားသူတို့အတွက်ตาရေးနာကြီးကိစ္စတွေကိုဆောင်ရွက်ပေးဖို့တော့မြမဖုံးတော်ကြီးအကြောင်းကလေးတစ်ချောင်းကိုသူတို့ရဲ့ထိုင်းတထေးကစီမံပေးထားတယ်လို့သိရပါတယ်3ရောက်လို့เจ้ามาอีกပြောင်းမိကံရောက်။အော်။အဲ့ဒီပြန်မအောင်က။ဟေးနောက်ပြန်လာဟောက်ကြီးရောက်ကြီး။လမ်းညထောက်ဟောစားလို့။ဟောစားလို့။ဟောက်ကြီး။မဆာရခေါင်းဘသူကဆိုင်နေတာလဲ။ဟောစားလို့။စားလုံးစားလုံးဟောစားလို့။စားလုံးစားလုံးဟောစားလို့။စောစောစီစီ။သူတို့ထဲမှာအများစုကတော့ထိုင်းနိုင်ငံကပေးထားတဲ့ဘာလက်မှတ်မှမရှိတဲ့သူတွေဖြစ်ကြပြီ။ကြပန်းကြုံရအလုတ်ကိုလုတ်ကင်ချသူတွေပါကြုံရအလုတ်ဆိုတဲ့တဲမှာလွှဲ့လို့ခေါ်တဲ့မုံညင်းတုတ်တစ်မျိုးကိုဖြတ်ပေးရတဲ့အလုတ်ကသူတို့အများဆုံးလုတ်ရတဲ့အလုတ်ဖြစ်ပါတယ်ဘာလို့လဲတီဗီနဲ့ဖားနေရဈေးဆက်တော့တဲ့ဈေးဆိုင်သွားတော့ဟောသူလည်းရခိုင်မယ်ဟုတ်ရခိုင်ဘယ်ပြေရလဲဘယ်နေရဟာကျွန်တော်ကဈေးတော်နေရပြီဈေးတော်ပဲဟောဘာလုတ်လဲညီမအောင်ဟာနေစားနေစားလုတ်ရယောက်ကြောက်ရလို့ဖြတ်တယ်ဟောတချို့ကတော့အဲ့ဒီရွာကလေးရဲ့အနောက်ဘက်ကတမျောတခေါ်မြင်နေရတဲ့နှင်းစီကင်းထဲမှာအလုလုကြပါတယ်။မနက်9နာရီမှာနှင်းစီကင်းထဲကိုဆင်းနေ့လယ်12နာရီမှာတော့ထမင်းစာနာတနာရီမှာအခင်းနဲ့ပြန်ဆင်းပြီးညနေ9နာရီကျမှနားရကြတဲ့သူတို့တွေဟာအဲ့ဒီနှင်းစီကင်းထဲမှာပဲနေအဲ့ဒီနှင်းစီကင်းထဲမှာပဲအချိန်ကုန်ရပြီးပြင်ပကဘာကိုရောက်ဖူးသူရှားပါတယ်လို့သိရပါတယ်။ထမင်းစားတဲ့ခါကျတော့လက်ထဲမှာကြီးပါတယ်ပေါ့နော်။တဲ့မှာကြီးပါတော့ပိုက်အောင်ယောဂါတွေဝင်လာတာပေါ့
เสียวว่าบาเปียวเสียวว่าบาเปียวแล้วสิโลสีเพียงได้ขาจาโลสิโลสีได้ดิบาสุดละวะกูก็บ่สามสุบูจังโลสุดละไม่สุกแค่กูบ่เนาะไม่สุกแค่กูเอ้ยไม่สุกแค่จาโลดีสีดิบาเลยบ่เนาะสีบาเลยขาโยกาวุ้ยจังนะพี่เลยบ่เนาะพี่เลยขาจาโลกูเลยไม่ขันใจเลยโน้ลูกไอ้ตัวเสียเลยหลังหยุดไปเลยกูหลังหยุดไปเลยสิโลไล่โซยามเลยทำไมสาเลยขาจาโลสิโลสีเล่าเสียงสิเล่นสาวสาวไม่สุบูเนาะเล่ากูเสียงสิวะเล่าเสียงสิบูสิโลสิทำไมสาวสิโยกาว
လွှဲဖြတ်သူတွေနဲ့နှင်းစီခင်းတဲ့ကအလုတ်သမားတွေရဲ့နေစားကဟာထိုင်းအလုတ်သမားဥပဒေအရသတ်မှတ်ပေးထားတဲ့ငွေကြေးထက်လျော့နေနေပေမဲ့လေဒီအလုတ်ကိုပဲလုတ်ကင်နေကြရတာဟာသူတို့မှာတခြားရွေးချယ်စရာမရှိကြလို့ပဲဖြစ်ပါတယ်။သူတို့ထဲမှာအများစုဟာသူတို့ရဲ့လုံအားကားတွေကိုခေါင်းမုံဖြတ်ခံနေရတယ်ဆိုတာကိုတော့မသိကြပါဘူး။ရခိုင်ပြည်မှာနေခြင်းလားဒီမှာနေရတာပြောလားကျွန်တော်ဆရာမရေနေရမှာဆိုတော့အဖေရမေရေပဲဆောင်းဝနေနေဆိုတော့ဒီမှာပြောတာပေါ့အဲမင်းသားစုဘွားနဲ့ဆိုတော့ကိုယ်စီမပြောတာကိုဆရာမရေကိုယ့်ရဲ့ကောင်မပြောတာကိုဘသူနေရင်မလဲဆရာမစဉ်းစားကြည့်ပါဦးဖေရမေရေနဲ့ဝေးပြီးတော့ဒီရွာကလေးကနေတခြားပြင်ပကဘာကိုသွားမယ်ဆိုရင်လေသူတို့မှာဘာလက်မှတ်မှမရှိတဲ့အတွက်ထိုင်းရဲ့အချိန်မရွေးဖမ်းဆီးခြင်းကိုခံရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အများစုကတော့ဒီရွာကလေးထဲမှာပဲသူတို့ရဲ့တနေ့တာကိုကုန်လွန်ကြရပါတယ်เนาะဆန်းရယ်ကျန်သားစေကောမိုးပြင်းနေလို့ကင်းပြင်းနေလို့အကိုတိုင်းတော့လာတယ်အဲတချို့ဆိုဒီဒီနေရာမှာဒီ35မှာဆိုရခိုင်ပြည်နယ်ကလာတယ်ရခိုင်လူမျိုး200 300လောက်ရှိတယ်ဒီမှာကြီးရတယ်သူလေသမားတွေဖြစ်နေကြာပန်းလူသမားတွေဖြစ်နေအတိမမပြူဂျိုနီလကောင်းပဲထိုင်းနိုင်ငံရောက်ပြန်ကြပါလေသူတို့တွေရထိုင်းအစိုးရကအသာထောင်သူတို့ရဲ့အလို့ရှင်ဖြစ်တယ်ထိုင်းနိုင်ငံသားခွန်မုံခွန်ထိုင်းတို့ကနေအတိမပြူခြင်းမခံဘူးပြောမယ်ဆိုပမာလည်းဒီမှာပမာဘက်ကလည်းဒီမှာမပြီးခိုင်ဘက်ကလည်းဒီမှာမပြီးသူကကြားရက်လက်နေအမေခံအလုသမားကြီးအမေခံလောက်အောင်လောင်းနေပါနော်ဟုတ်တယ်ဟုတ်တယ်80 90 80 90ဆိုတာဒီနေရာမို့လို့ပြောတာကြီးတဲ့နေတဲ့နေရာ50 60လောက်ဆိုပြောပိုပဲပုံပြတူတယ်မှာမြို့ထဲနဲ့နေတဲ့ခြေရွာတွေမှာဆို50 60ဒီမှာပြောလားပြောဘူးဘာဖြစ်လို့လဲဘာလို့မပြောရလဲမင်းကြောင့်ဘာလို့ဘာမှမပြောဘူးဒီမှာလောဟာတို့ပြောမလဲဒီနားမှာပြနေရတော့လောဘတော်လေးပဲရှိကြတယ်မဟုတ်ဘူးခိုမကြတော့ခိုမကြတော့ဘာကြတော့လောလောကျွတ်ကျွတ်နေရတယ်ဆရာမအေးကိုစီမကြတော့ကိုစီမကတော့ချက်တယ်မချင်းလည်းမချင်းမရှိတဲ့လောင်းနဲ့လောလောကျွတ်ကျွတ်နေရတာပေါ့ဒီမှာလောလောကျွတ်ကျွတ်အမနေရတာသူသူတို့စိတ်မချတာပေါ့စိတ်ကတုန်နေပြင်းစိတ်ရောက်တယ်မပြောဘူးတောင်းတက်ပြီးသွားရင်ဘာလုပ်မှာလဲပြောပါအမေတလေးနဲ့အဲ့ကောင်လည်းကိုဟာကိုအလုပ်တက်လုပ်ပါဟောအလုပ်ပဲလုပ်You know where you are.